ကျွန်တော်တို့ကခွဲခြားဆက်ဆံမှုရှိပါဘူးအားလုံးဟာကျွန်တော်တို့တိုင်းသားတွေပဲဖြစ်တယ်ကျွန်တော်တို့ပြည်နယ်သားတွေဖြစ်တယ်လို့ကျွန်တော်တို့အများအားခံယူချက်တောင်းလို့ရှိပြီးတော့ဒီနေ့အချိန်ဒီလိုပဲခွဲခြားချက်ဆက်ဆံမှုမရှိဘဲနဲ့အကောင်းဆုံးအတက်နိုင်ဆုံးကျန်းမာရေးပညာရေးလူမှုရေးပြည်နယ်တိဆောက်ရေးလုပ်ငန်းများကျူးပန်းဆောင်ရွက်နေတာအားလုံးဒီပဲဖြစ်နေတယ်လို့ကျွန်တော်တို့ပြောချင်ပါတယ်ကျွန်တော်ကတော့ချင်းပြည်နယ်ဝန်ကြီးချုပ်ကျော်ငါဆိုင်ဖြစ်ပါတယ်ဒီလိုချင်းပြည်နယ်သားများရဲ့အကျိုးပြည်နယ်ရဲ့အကျိုးကိုကျူးပန်းဆောင်ရွက်ဖို့အတွက်တတိထန်ချမှာကျူးပန်းဆောင်ရွက်နေခဲ့တယ်လည်းပဲအားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ချင်းပြည်နယ်အစိုးရအဖွဲ့စတင်တာဝန်ယူပြီးနလဆူဆူကာလမှာပဲဒီခတ်တက်ခိုက်လို့ဖြစ်လာစေတော့တယ်မတိမငြိမ်အေးမချဖြစ်လာတဲ့အတွက်ကြောင့်မလို့အခုဆိုရင်လည်းပဲချင်းပြည်နယ်အတွင်းမှာရှိတဲ့အကြောင်းပေါင်း50ကျောင်းကျွန်တော်လက်လန်းပြီးတဲ့ကျောင်းသူကျောင်းသားများ18000ကျော်ကျွန်တော်နေရာကိုသိချောင်းမှတရားသိနေရတဲ့အခြေအနေရှိတယ်။သူပဲကျွန်တော်လက်လန်းပြီးတဲ့နေရာမှာရှိတဲ့ IDP စခန်းပေါင်း105လူရည်စုစုပေါင်း3900ကျော်ကျွန်တော်ရှိပါတယ်။ဒါဒီအားလုံးကိုလည်းပဲကျွန်တော်ဒီနေ့အစိုးရအနေနဲ့တော့ကောင်းဒီတော့အစိုးရအဖွဲ့အနေနဲ့တော့ကောင်းဒီ agency တွေ INGO တွေ NGO တွေဘာသာရေးအကျင့်ပွဲအသီးသီးတွေစေတနာရှင်ဒီသူများအားလုံးပူးပေါင်းပါဝင်ပြီးနေ့အချိန်ထိဒီညီညီအေးချမ်းချမ်းနဲ့ကျောင်းမရေးဆောင်ရှောက်မှုလုပ်ငန်းတွေပညာရေးဆောင်ရှောက်မှုလုပ်ငန်းတွေလူမှုရေးပြဿနာများမဖြစ်ပွားစေဖို့အတွက်အတူတူကကျူးပန်းဆောင်ရွက်နေတယ်။ဒါဆိုင်ရာအားလုံးကိုလည်းပဲကျေးဇူးတင်ရှိကြောင်းလည်းထပ်လောင်းပြောကြပါမယ်။ကျွန်တော်အချိန်ကြီးနဲ့အတွင်းမှာဒီလိုတိခတ်တက်ခိုက်မှုတွေဒီမြင်မှုတွေဖြစ်တဲ့အတွက်ကြောင့်ဒီနေ့ပုံပြတူတဲ့ဟုတ်ကျိုးစားပြီးတော့ဆောင်းနေတယ်အခြေအနေမျိုးရှိတယ်တို့တူပဲကျွန်တော်ဒီကရဲ့အခြေခံဆောက်ဝင်တွေဆောက်တိဆောက်တယ်ဖြစ်တယ်တော်တော်ကြီးကိုခေခေလို့ဆောက်ဒီလိုဖြစ်နေတဲ့ကာလကိုကျွန်တော်တို့အစိုးရအဖွဲ့အနေနဲ့တော့ကောင်းကျွန်တော်တို့ကချစ်ပြည်နယ်သားများအနေနဲ့တော့ကောင်းဒီဟာကိုကြိုးလုံးခြင်းနေဖြစ်ပါတယ်အားလုံးလည်းငြိမ်းချမ်းရေးကိုလိုချင်နေဖြစ်ပါတယ်ဘုရားပဲမေးပါချစ်ပြည်နယ်မှာရှိတဲ့လူတိုင်းကိုမေးငြိမ်းချမ်းရေးလိုချင်တယ်လို့လည်းအားလုံးပြောကြတယ်ဖြစ်ပါတယ်အဲ့ဒီမှာကျွန်တော်လည်းပဲအပါဖြစ်ပါတယ်ငြိမ်းချမ်းရေးအဖြစ်ခရစီလက်မမထိုးနိုင်တဲ့တိုင်ပဲဒီလိုဆွေးနွေးပွဲတွေမကြာခဏဆောင်ရွက်ပြီးတော့အခုအချိန်လေးမှာဆိုရင်ခုနကျွန်တော်ပြောကြပါလေတောင်ရှိပုဂ္ဂိုလ်များပြောကြတယ်တဖြည်းဖြည်းတိုးတက်လာတဲ့အခြေအနေမျိုးမှာအခုဆိုရင်ကချင်ပြည်နယ်ရဲ့နားနေလဲတွားတယ်ဒီကပုဂ္ဂိုလ်ရဲ့တချို့လည်းကျွန်တော်ဆောင်းနေတယ်တိုးတက်ဖို့တွေကများစွာတွေ့ရှိနေတာဖြစ်ပါတယ်ဒီကပုံမှာသိတဲ့ချိန်ပါတယ်ဒီချီပြည်ရဲ့ပုဂ္ဂိုလ်ရေးလုပ်ငန်းများကိုလည်းဆောင်ရွက်ခြင်းပါတယ်ဒီသူပြည်သားများရဲ့ကျန်းမာရေးပညာရေးလူမှုရေးကိစ္စရပ်များကိုလည်းကျွန်တော်ပြည်နယ်အစိုးရဆောင်ရွက်ခြင်းပါတယ်အစွမ်းကုန်နဲ့ဆောင်ရွက်ထားဖို့အတွက်ဆောင်ရွက်သွားဖို့အတွက်ကျွန်တော်တတိထားချထားပြီးသားလည်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ငင်းချိုင်းဆွေးနွေးပွဲကိုကျွန်တော်မြစ်နာအချင်းပြည်မြို့တော်ဖြစ်တယ်မြစ်နာမြို့မကြွယ်ခမ်းမကြီးပါဒါရောပြည့်စုံကြမယ်ဆွေးနွေးကြမယ်လို့ကြားရတဲ့အချိန်မှာကျွန်တော်တို့အချင်းပြည်သားများအားလုံးအမှန်တမ်းမှဝမ်းသာခုပြည်နယ်ကိုယ့်ရဲ့မြို့တော်ကိုယ့်ရဲ့ဒေသမှာအတူတူကပြည့်စုံဆွေးနွေးကြမယ်ကျွန်တော်မိသားစုတွေအားလုံးပါစီလုံးနဲ့နိုင်ငံရဲ့အကျိုးပြည်ရဲ့အကျိုးအကောင်းဆုံးဖြစ်အောင်ဆွေးနွေးကြမယ်လို့အားလုံးဒီလိုပဲဆန္ဒရှိကြတယ်ဒီလိုပဲဆောင်ရွက်ကြမယ်လို့လည်းကျွန်တော်ဒီသားများအနေနဲ့ကျွန်တော်အစိုးရအဖြစ်ဒီလိုပဲ
ဒါကြောင့်မို့ဒီခန္ဓာကြီးကိုကျွန်တော်တို့ပြည်နယ်အတွင်းမှာကျွန်တော်တို့မြို့တော်မှာဆောင်ရွက်နေကြမှာခန္ဓာနာဖြစ်အောင်အစစအရာရာအစစ်ပြအောင်ဆိုမှကျွန်တော်တို့အားလုံးဟာကျွန်တော်အစိုးရအပြင်မဟုတ်ပါဘူး။ဘာသာရေးအတင်းအဖွဲ့တွေလူမှုရေးအတင်းအဖွဲ့တွေဟာလာဒီမှာမနောဘုရားပြည်တော်ရေးကော်မတီတွေတက္ကသိုလ်ကျောင်းသူကျောင်းသားများပြည်နယ်သားများအားလုံးဟာဝိုင်းဝန်းပါအကောင်းဆုံးကြိုးစားဆောင်ရွက်မယ်ဆိုတဲ့စိတ်နဲ့ကြိုးစားဆောင်ရွက်ခဲ့ဖြစ်ပါတယ်။ဒါကြောင့်မို့ခုဒီလိုအခြေအနေမျိုးမှာအားလုံးတွေ့တဲ့အတိုင်းမှာခန္ဓာနာဆောင်ရွက်နိုင်တယ်ဆိုပဲလွတ်လပ်ပွင့်လင်းစွာနဲ့အားလုံးပြုလုပ်နိုင်တဲ့အခြေအနေမျိုးဖြစ်အောင်လည်းပဲကျွန်တော်အားလုံးဆောင်ရွက်နေသိရှိရပါတယ်။ဒါဟာဘာလို့ပြတယ်လဲဆိုအားလုံးဟာကျွန်တော်ရဲ့ငင်းချိုင်းကိုအင်မတန်မှညှို့နေတယ်အင်မတန်မှလည်းလူကျင်ကြတယ်ဆိုတဲ့အတိတ်ကိုအားလုံးကပူပေါင်းမှပို့ပြကြတာပဲလို့ပဲကျွန်တော်ဒီလိုပဲခံနေပါတယ်။ဘယ်နိုင်မှာဒီဒေသဒီနေရာဖြစ်နေငင်းချိုင်းကိုရှိနေတဲ့နိုင်ငံရေးပုံပြတဲ့ပုံဒီနေရာပုံပြတဲ့ပုံမဆောင်ရနိုင်ဘူးဆိုတော့နိုင်ငံတကာရဲ့မကြုံတွေ့နေရတဲ့ကိစ္စတွေဖြစ်နေလေ့လာအားလုံးသိရှိရဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်လည်းဒီကုန်းချုပ်နေတဲ့ပေါ်ကြလို့ကတော့ဒီနေ့ဆွေးနွေးပွဲမှာအားလုံးအနေနဲ့ဆွေးနွေးပွဲမှာတက်ရောက်လာတဲ့ပုဂ္ဂိုလ်တွေဆွေးနွေးမဲ့ပုဂ္ဂိုလ်တွေအားလုံးအနေနဲ့လည်းပဲကျွန်တော်တို့ပြည်နယ်ရဲ့အကျိုးပြည်နယ်သားများရဲ့အကျိုးနိုင်ငံရဲ့အကျိုးနိုင်ငံသူနိုင်ငံသားများရဲ့အကျိုးကိုရည်စူးမှအကောင်းဆုံးငြိမ်းချမ်းရေးအများဆုံးရရှိအောင်ကျွန်တော်ပြည်နယ်ကြီးကျွန်တော်နိုင်ငံကြီးဖွံ့ဖြိုးတိုးတက်မှုအများဆုံးဖြစ်အောင်ဆိုတဲ့ရည်ရွယ်ချက်ရည်မှန်းချက်နဲ့အကောင်းဆုံးဆွေးနွေးတိုင်ပင်ညီနိုင်ပေးကြပါလို့ပြောကြရင်ဒီကုန်းချုပ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါဒီဆောင်စုငင်းချမ်းရဲ့ပေါ်ဆောင်ရဲ့လူမှန်ပေါ်နဲ့ဒီရဲ့ဝမှုတွေဖွဲ့ရဲ့သူတွေကိုသိရောက်လာတဲ့ဒီဆောင်စုငင်းချမ်းရဲ့ပေါ်ဆောင်ရဲ့လူမှန်ပေါ်ဒုတိယဥက္ကဋ္ဌသူအောင်ကြီးဦးဆောင်တဲ့ဖွဲ့ဝင်များမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂဥက္ကဋ္ဌမစ္စတာဘူဂျီနာမီယာနဲ့ Aryan နဲ့မဟာမိတ်တိုင်းရင်းသားအဖွဲ့များ၏ကိုယ်စားလှယ်များဥဆောင်ခြင်းမိများအားလုံးမင်္ဂလာရှိတော်နှင့်ရှိပါစေကြောင်းဆုတောင်းဆက်တာအပ်ပါတယ်ဒီနေ့ဆွေးနွေးပွဲမှာကျွန်တော်အဖြစ်တည်ရောက်ပေးပါရဒီကြားချက်တော့ရဲနဲ့တန်ဖိုးထားတာဖြစ်ကြွမှာတည်ရောက်လာတဲ့မဟာမိတ်တိုင်းရင်းသားနေ့နဲ့တိုင်းအဖွဲ့များမှကိုယ်စားလှယ်များအားလုံးကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားပါတယ်ဒီတော်ဆိုအစိုးရနဲ့ဒီရဲ့ဘောချာတိုင်းမှာဖြည့်ပြတဲ့ဒီနေ့ပေါ်ဖြစ်ပေါ်လာနိုင်ငံရောက်ပြီးဆောင်ရွက်တာလိုအပ်တဲ့တွင်းအားပြင်းနိုင်တဲ့အတွက်တောင်းယူဆောင်ရွက်ပေးနေတော့ကုလသမဂ္ဂအထူးကိုယ်စားလှယ်နဲ့ရုပ်ဒီတို့သမ္မတနိုင်ငံကြီးတို့အရာရှိတို့ကိုလည်းကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ဒီလိုစစ်တပ်နာပြည်ရည်စီနိုင်ရဲ့အတွက်နိုင်ငံရေးအထူးပွဲပေါ်ဆောင်ရန် PIO လက်ကအစီအ
ဆက်လူလာနေပါတယ်နိုင်ငံရေးဆွေးနွေးပွဲအကောင့်ချေပေါ်နေတာဒီရင်းရဲ့အခြေအနေအရပေါ်လာဖို့မြို့စွာအရေးကြီးပါနေပါတယ်ဒီအခြေအနေဖြစ်ပေါ်လာပြီးဖို့ဒီနေ့ဆွေးနွေးပွဲကိုပြရောက်လာတဲ့ပုဂ္ဂိုလ်အသီးသီးကအကြံဉာဏ်ကောင်းများဉာဏ်ကောင်းများဖြင့်ပန်ပူသွားမယ်လို့ယုံကြည်နိုင်ပါတယ်တော့ဆက်သုံးခုနှစ်ဒီပေါ်လာတဲ့မာနာတွင်တရုတ်ပြည်သို့ကမ္ဘာနိုင်ငံရွှေလီမြို့မှာဘောတူထားခိတ္တတဲ့အတိုင်းနိုင်ငံရေးစုမျိုးပေါ်ဆောင်တဲ့ကိုသတ်မှတ်ဆိုင်ရာမှာဖြစ်နေတယ်နည်းဒီနောက်ကျေလိုအပ်နေတဲ့ခြေတန်းစစ်ရဲ့စစ်မြေပြင်စောင့်ကြရေယုံဖွင့်နေတာရှိသွားရကိုဒီနေ့ဆွေးနွေးပွဲမှာဒီကဆွေးနွေးသွားဆွေးနွေးအပေါင်းအပေါ်သွားဖို့ AIO ဘက်ကလူလာပါတယ်။ဒီချင်းဒေသဒီဒီမှာရှုချနိုင်ရဲ့တိုက်ပွဲရှုချနိုင်ရဲ့အတွက်ခြေတန်းစစ်ရဲ့စောင့်ကြရေယုံညာဖြစ်နေသာရှိသွားရမှာဖြစ်ပါတယ်။ဒါကြောင့်မိမိတို့ရဲ့ပြည့်စုံများနိုင်ငံတကာပြည့်စုံများအပေါ်အခြေခံကမိမိတို့ဒေသနဲ့ကိုယ်ညီနဲ့ကြာပြုချက်များကိုမိုင်းဝင်ဆွေးနွေးရပြေတော်ဘက်ကညွှန်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ရည်ရည်ဒီချုပ်ဒါဆက်လက်ဆွေးနွေးသွားရှိပါတယ်ကျေးဇူးတင်ပါကြောက်ရောက်လာခဲ့တဲ့နိုင်ငံတော်မှဦးစီးကြီးနဲ့တာဝန်ရှိပုဂ္ဂိုလ်ကြီးများတမတော်ဘက်ကပညာရှိကြီးများနဲ့ဒီနေ့ဒီနေရာမှာကျွန်တော်တို့ဖက်ကနေသိကြတော့ဒီပဲအရေးကြီးလာရောက်ပြီးတဲ့မစ္စတာနာဘီယာနဲ့ဆက်ပြီးများကျွန်တော်တို့လည်းနဲ့တိုင်းသားများစုမှာရှိတဲ့ခေါင်းဆောင်များပြီးတော့အခြားသောဒီမှာ observer အနေနဲ့ကြောက်ရောက်လာတဲ့ပုဂ္ဂိုလ်များမီဒီယာများအားလုံးကိုဒီကနေ့ကျွန်တော်အားလုံးကပြောဆိုပါတယ်မင်္ဂလာရှိတဲ့နေ့ဖြစ်ပါစေလို့ဥစွာပြုစပ်ပါတယ်ကျွန်တော်တို့အချိန်တော်တော်များများဆွေးနွေးပွဲတွေလုပ်ခဲ့ကြပြီးဖြစ်တာအားလုံးသိဖြစ်ပါတယ်ဒီလိုဆွေးနွေးပွဲတွေလုပ်တဲ့အဆင့်ဒီထဲမှာဒီကနေ့ဖြစ်ပါတဲ့အစည်းအဝေးကတော့အရေးပါတဲ့အစည်းအဝေးတစ်ခုဖြစ်တယ်လို့ကျွန်တော်တို့ပြည်တော်ကိုဒီမှာသိပါတယ်ဒီအကူကော်မတီကလည်းဒီစီဝေးပေါ်မှာပြောရင်းချက်အများကြီးထားပါတယ်ခုနနိုင်ငံတော်ဆိုရရဲ့ဖက်ကောင်းဆောင်ဘက်ကလည်းတင်ပြချက်တွေနဲ့အစီအစဉ်များကိုကြားရတာကျွန်တော်တို့ဒီကိုဟန်တာအားရဖြစ်ပါတယ်ဒီဆိုပါတယ်အောင်မြင်နိုင်မှုလည်းမျှော်လင့်ပါတယ်ကျွန်တော်တို့ခုလင်းလင်းပြောရမယ်ဆိုဒီကနေ့ကျွန်တော်တို့ဒီချီနာကိုစီးပြီးလာတယ်ဆိုတာကျွန်တော်တို့ဒီကအခုလုံးဒီငြိမ်အေးချမ်းသွားလို့မဟုတ်ပါဘူးဆွေးနွေးအဖြေရှာဖို့လိုအပ်တဲ့အစည်းအဝေးပွဲကိုကျွန်တော်တက်ရောက်တာဖြစ်ပါတယ်မိချီနာမှာကျွန်တော်ဆွေးနွေးပွဲတွေလုပ်ကြအောင်လို့ပြောခဲ့တာကဒီတစ်ချိန်မှာပြောပြီးဒီတစ်ချိန်မှာလုပ်ခဲ့တာမဟုတ်ပါဘူးလွန်ခဲ့တဲ့တိုက်ပွဲတွေဖြစ်နေတဲ့အချိန်မှာကျွန်တော်ဆွေးနွေးပွဲတွေလုပ်တဲ့အချိန်တွေမှာတစ်ချိန်မှာမိချီနာမျိုးမနှောပြင်းမှာကျွန်တော်ဆွေးနွေးပွဲလုပ်ကြအောင်လို့ပြောခဲ့ကြတယ်ကောင်းစဉ်ပေါ်မှာအခုလက်တွေ့ကောင်းစဉ်ပေါ်တယ်ဖြစ်ပါတယ်ဒါဟာသုံးရာကျွန်တော်ရဲ့ယုံကြည်မှုစောင့်ကြည့်ဆောင်ရွက်နိုင်တယ်လို့အသိပါပြုပါတယ်လူထုအနေနဲ့လည်းဒီကိစ္စကိုနားလည်အောင်ကျွန်တော်ဝိုင်းပြီးကြိုးပမ်းကြရမယ်ပိုပြီးနားလည်လက်ခံလာအောင်ကျွန်တော်နှစ်ဖက်ကနေလက်တွေ့ကြတာကိုလိုအပ်တယ်လို့အမြင်ရှိပါတယ်ခုနကကျွန်တော်တင်ပြပြောပါပဲကျွန်တော်ဟာကောင်းမွန်တဲ့အဖြေကိုရှာဖွေရမယ်ဆိုတာ AO ကော်မတီနဲ့ကျွန်တော်ကိုယ်စီအဖွဲ့များအမြဲတမ်းစဉ်းစားကြလက်ခံပြီးဒါကြောင့်မို့လို့ကျွန်တော်ဆွေးနွေးပွဲတက်ရောက်ဖို့အတွက်အခုကော်မတီကနေကျွန်တော်တို့ကိုတာဝန်ပေးအပ်ပြီးတော့လမ်းညွှန်ချက်တွေပေးတဲ့အခါမှာလည်းဒီကိစ္စကိုဒီအားပြီးကျွန်တော်မှတ်သားပါပဲဖေဖော်ဝါရီလ 1 ရက်နေ့
PIO ရဲ့ statement မှာလည်းဒီကိစ္စကိုသူလေးထားပြီးပေါ်ပြပါတယ်ဆွေးနွေးပြီးဖြေရှာဖို့ဖြစ်ပါတယ်တရုတ်နိုင်ငံရွှေလီမြို့မှာကျွန်တော်ဆွေးနွေးတဲ့အခါမှာလည်းကျွန်တော်ဘက်ကဒီကိစ္စကိုဥစွာလုပ်ဖို့ကျွန်တော်ဆွေးနွေးကြတာဖြစ်ပါတယ်ဒီကနေ့အစည်းအဝေးမှာတမတော်ဘက်ကအောက်ဆုံးကြီးများအနေနဲ့လည်းဥပဒေလေးဒီကိစ္စကိုပြဆွေးနွေးတဲ့အကြောင်းကိုရှင်းပြပါတယ်ကျွန်တော်တို့ဘက်ကလည်းဒီလိုပဲဒီဘောထားရှိတယ်ဆိုတော့ထပ်လောက်ဖြစ်ပါတယ် PIO ဟာ February ရက်နေ့မှာ statement ကိုထုတ်ပြန်ထားတာဖြစ်ပါတယ်ကျွန်တော်တို့ထုတ်ပြန်ချက်9-6နှစ်ကိုနိုင်ငံတော်အစိုးရကလည်းအကျိုးဆိုပါကြောင်းပြီးမှပြုထားတာကိုလည်းကျွန်တော်တို့အမြဲတမ်းသိရတယ်။ဒီနေ့၎င်းလည်းကျွန်တော်တို့မတ်လ12ရက်နေ့မှာကျွန်တော်တို့ရဲ့ဆွေးနွေးအဖွဲ့နဲ့ဖွဲ့ရဲ့ဥပဒေကြီးညာချက်အမှ3ကကြီး3ကနဲ့3ကဟကြီးနဲ့နံပါတ်4အချက်များကိုဆက်လက်အကောင်အထည်ပေါ်ဆောင်ရွက်နိုင်အောင်လို့ကြိုးစားသွားမှာဖြစ်ပါတယ်။ကျွန်တော်တို့ဒီခုနကကျွန်တော်တို့ဘုချုပ်ကြီးအနေနဲ့တင်ပြဆွေးနွေးတယ်လို့ပဲတပ်သက်ဆိုင်ရာကိစ္စရပ်များကိုကျွန်တော်ဆွေးနွေးပါတယ်။သို့တော်လည်းပဲကျွန်တော်တို့မနေ့ကဒီမှာတင်ပြတောင်းဆိုထားတဲ့အချက်ကတော့တချို့ဆိုင်ရာအချက်လက်များကိုအစည်းအဝေးထမ်းထဲမှာမဟုတ်ဘဲနဲ့ပို့ပြီးလွတ်လပ်တဲ့နားလည်မှုရှိတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တိကျဆွေးနွေးခြင်းတယ်လို့ကျွန်တော်ဘက်ကဆွေးနွေးတင်ပြထားတဲ့အချက်လက်ရှိပါတယ်။ဒါဟာကျွန်တော်ရဲ့အခြားသော observer များနဲ့ဒီမီဒီယာများအနေနဲ့ဘာဖြစ်လို့ဒီလိုချုပ်ကောင်းစင်တွေကိုတိကျဆွေးနွေးတယ်လို့ပြီးသွားတဲ့အခါမှာနားလည်မှုပြီးနေပြောချင်တယ်။ဘာဖြစ်လို့လဲဆိုတော့ဒီကနေ့ကျွန်တော်တို့နိုင်ငံပြည်မှာဖြစ်နေတဲ့ကျွန်တော်နိုင်ငံရေးပြဿနာကိုဖြေရှင်းတဲ့အခါမှာလက်ဖက်လုံးမှာကျွန်တော်ဒီတော့မြန်မာနိုင်ငံထဲမှာရှိတဲ့တိုင်းသားတွေဖြစ်တယ်။ဒီနေ့ကောင်းမဲ့ဒီကနေ့ဒီမှာ observer အနေနဲ့ပေါ့ဒီမီဒီယာများအနေနဲ့ပေါ့တက်ရောက်နေကြတဲ့လူတွေကိုလို့ကကျွန်တော်နိုင်ငံသားတွေဖြစ်တယ်။တချို့နေရာတွေကျွန်တော်တို့တိကျဆွေးနွေးဖို့လိုအပ်တယ်ဆိုတော့အားလုံးကိုဥပဒေနဲ့ပြောပြခြင်းပဲဖြစ်ပါတယ်။ဘာဖြစ်လို့ဒီလိုပြောရလဲဆိုတော့1994ကနေစတင်ခဲ့တဲ့19နှစ်တာကြာတဲ့စစ်ဆွေးရပြည်မင်းရဲ့အတွေ့အကြုံကကျွန်တော်တို့ဆုံးဖြတ်ချက်တွေချဖို့အခက်အခဲဖြစ်စေတယ်။ဒါကျွန်တော်ဥပဒေနဲ့တင်ပြတာဖြစ်ပါတယ်။ဘယ်သူမှားလဲဘယ်သူမှန်တယ်ဆိုတဲ့ဘုံမျိုးကျွန်တော်ပြောတာပေါ့။တချို့အပိုင်းက system မှာပါတယ်။တချို့အပိုင်းကဥချင်းရဲ့မှားတွေပါပါတယ်။တချို့အပိုင်းကလည်းအခြေအနေတွေမပေးတဲ့အချိန်မှာကျွန်တော်မဖြေရှင်းနိုင်ဘူးဖြစ်ပါတယ်။အဲ့တော့ခုနအင်ဂျင်နီယာများဆွေးနွေးတယ်လို့ပဲအခြေအနေနဲ့အခြေအခါအခုအချိန်မှာအခါခွင့်တင်တဲ့အနေအထားတွေကိုဆိုတော့ကျွန်တော်ဘောပေါက်တယ်။ဒါကြောင့်မလို့ခုနကျွန်တော်ဖွဲ့ကောင်းဆောင်မှလည်းဒီကြတာဒီကနေ့ဖြစ်ပေါ်နေတဲ့အခြေအနေနိုင်ငံတကာရဲ့အခြေအနေနဲ့ကျွန်တော်ပြည်သူရဲ့လူသားချက်များပြည်သူလူထုရဲ့ဆန္ဒများအားလုံးကိုပေါင်းစည်းပြီးကျွန်တော်ဖြေရှာဖြစ်ပါတယ်။ခုနကျွန်တော်ဒီနိုင်ငံတော်ဆွေးရဘက်ကနေဆွေးနွေးရေးအဖွဲ့ကောင်းဆောင်မှတင်ပြသွားတဲ့အတိုင်းပဲဒီဘက်နိုင်ငံရေးဆွေးနွေးပွဲများလို့ကျင်းပသွားမယ်လို့ပြောတဲ့အမှားစကားကိုကျွန်တော်ကြားရတယ်မှန်တာသူဆိုအဲ့တော့ဒီကနေ့ကျွန်တော်တမတော်ပိုင်းဆိုင်ရာအနေနဲ့လည်းအခုဒီမှာတယောက်လာတဲ့ဘုချုပ်ကြီးအစဖအရာရာစဉ်းစားဆုံးဖြတ်နိုင်ဖို့တွေ့ရများပြရလိုက်တယ်ဆိုတာကလည်းဒီလိုကောင်းမှုနဲ့လက္ခဏာတရားဖြစ်ပါတယ်ကျွန်တော်တို့ဘက်ကလည်းတော့ဒီများကိုဘုံလေးနဲ့ကျွန်တော်တို့ဆွေးနွေးပါမယ်ဒီဆွေးနွေးပြီးမှဖြေရှာပါမယ်ခုနကဘုချုပ်ကြီးပြောတယ်လို့ပဲကျွန်တော်တို့ရင်းပုံဖို့အခုပဲနဲ့ဖြေရှာဖို့ဖြစ်ပါတယ်အဲ့တော့ဖြစ်ပေါ်တဲ့ပြဿနာများကျွန်တော်တို့ကရင်းပွားပြီးတော့နောက်ကျောင်းကိုပြန်ပြောနေတာလို့မဟုတ်ဘဲနဲ့အဲ့ဒီအပေါ်မှာအခြေခံပြီးသင်ခန်းစာယူပြီးတော့အရှိကိုကျွန်တော်တို့ဘယ်လိုသွားမလဲဘယ်လိုဖြေရှာမလဲဆိုတဲ့အပိုင်းအဓိကအားဖြင့်ဆိုတော့ရှင်းပြမှာဖြစ်ပါတယ်အချိန်စရာများအနေနဲ့ကျွန်တော်တို့ဒီနိုင်ငံတော်ဆွေးရကိုယ်စားလှယ်များကိုကျွန်တော်တို့တောင်းဆိုထားတာကတော့ဒီကနေ့တည်းကျွန်တော်တို့စီဝေးတွေကိုကျွန်တော်တို့အောင်းစင်ပိုင်းမှာဒီပိုင်းရကျွန်တော်ဆွေးနွေးဖို့ထားပါတယ်မနေ့ပြင်မှာကျွန်တော်ကလိုအပ်လို့ရှိတဲ့ပိုင်းဆိုင်ရာကိစ္စကြများအချို့ကျွန်တော်ကတိကျတင်ပြဆွေးနွေးဖြစ်တယ်ကျွန်တော်တောင်းဆိုထားပါတယ်မနေ့ပြင်တည်းမှာကျွန်တော် PIO ရဲ့ကိုယ်စားလှယ်များအနေနဲ့လည်းဒီမှာရှိတဲ့ရပ်ပြည်ရပ်ဖများဒီခြားသောမဟာမိတ်ခေါင်းဆောင်များနဲ့လည်းတိကျအကြပြုဆွေးနွေးချက်များကိုကျွန်တော်လူသားတွေလက်ခံလို့ရတယ်ကျွန်တော်ဘက်ကလည်းကျွန်တော်ကိုကော်မတီဘက်ကိုဆက်တယ်လုပ်ပြီးတော့
ချုပ်ကိစ္စကြများကိုကျွန်တော်တင်ပြဖို့ကျွန်တော်တယ်ဒါကြောင့်မလို့လက်ဖြစ်ရမှာကျွန်တော်ဒီလိုချိန်ပေးဖို့ကျွန်တော်နိုင်ငံတော်ဆိုရဆွေးနွေးပွဲဖွဲ့ကျွန်တော်ပြတဲ့အခါမှာရှိပါတယ်ဒီချိန်မှာပဲဒီကျန်တဲ့ကျွန်တော်တိုင်းသားကောင်းဆောင်များနဲ့ဒီကျွန်တော်ဒီချနာမျိုးမှာရောက်ရှိလာတဲ့ဒီစနမီယာကိုကျွန်တော်ရဲ့တချို့ဖွဲ့များနဲ့ဒီမှာရှိတဲ့ရမီတို့ပါများနဲ့ဒီဆုံးဖြတ်ပြီးစီကျွန်တော်လည်းကျွန်တော်တို့ဟာဒီအချိန်မှာပုံပွင့်တင်းနဲ့ဆွေးနွေးရမယ့်အခြေကိုရောက်နေပြီဆိုတော့ဘယ်သူမှမြင်လို့မရပါဘူး။ဒါကြောင့်ကျွန်တော်တို့လူငယ်တဲ့နှစ်ကကျွန်တော်တို့တမဟာတုံးဒေတာနိုင်ကြရမှာကျွန်တော်ဝန်ကြီးကိုကျွန်တော်တင်ပြပေးဖို့ပါတယ်။အားလုံးသင်တန်းတင်တာဖြစ်တဲ့အခုလိုဆွေးနွေးပွဲမျိုးမှာကျွန်တော်အတက်ရောက်ဖို့ဆန္ဒရှိပါတယ်။ဘာဖြစ်လို့လဲဆိုတော့အားလုံးဝိုင်းပြီးစောင့်ကြည့်နေကြတဲ့လူထုအရာလုံးကမြင်နေရတဲ့အစည်းအဝေးကိုကျွန်တော်တက်လာခြင်းအဖြစ်ကျွန်တော်တို့ဘယ်သူမှသိလို့မရပါဘူး။နောက်တော့ကျွန်တော်တို့ဘယ်သူမှနောက်ပြန်ဆိုလို့မရဘူး။အဲ့တော့ကျွန်တော်ဟာဘယ်သူမှလည်းမယုံမသားမပြောဘဲနဲ့ပြန်ပြီးနောက်ဆုတ်တဲ့အစည်းအဝေးကိုကျွန်တော်တက်ရောက်နိုင်တယ်ဆိုလို့ရှိရင်ဒီကနေ့ပဲကျွန်တော်ရှေ့ကိုသွားနိုင်တယ်လို့မြင်ပါတယ်။ဒီကျွန်တော်ရဲ့ချက်တန်းလာခဲ့တဲ့အခြေပေါက်အများကြီးမှာတစ်ဖက်နဲ့တစ်ဖက်နားလည်မှုလွဲမှားတာလေအမှားအယွင်းတွေရှိမှတော့ပဲဒီကောင်ပဲတို့တော့လည်းပဲဒီအရင်ကလည်းဒီလိုကိစ္စမျိုးကိုကျွန်တော်ကသင်ခန်းစာယူပြီးရှိတယ်ဒီပဲကောင်းတဲ့ဖြစ်ကိုရှာဖို့ကျွန်တော်ဒီလာတာဖြစ်ပါလေဒီလိုလူရဲ့ဆန္ဒများကိုလည်းကျွန်တော်အမြဲတမ်းမပြတ်လေ့လာနေရှိတယ်ဒါကြောင့်မလို့ကျွန်တော်မနေ့ဖြစ်တဲ့နားတဲ့အချိန်မှာလူထုရဲ့အတန်များကိုနားထောင်ကြည့်တဲ့စဉ်းစားရှိပါတယ်နောက်တစ်ခုကတော့ကျွန်တော်ခဏဝင်ကြီးတင်ပြဆွေးနွေးနေတယ်အချိန်တစ်ခုမှာအားလုံးပါဝင်တဲ့ဆွေးနွေးပွဲကြီးကိုကျင်းပမယ်ဆိုတာတော့ဒီကျွန်တော်ဘက်ကလည်းလိုလားတဲ့ဆန္ဒဖြစ်ပါတယ်ကျွန်တော်အရင်လူကြီးအောင်ကောင်းလို့နဲ့ကျွန်တော်ဆွေးနွေးစီးပေးမှာကျွန်တော်တင်ပြကြတယ်ပါတယ်ပင်လုံကဲ့သို့တော်လို့ကျွန်တော်ပြောပါတယ်ပင်လုံကတော့အဲ့ဒီအချိန်မှာသမိုင်းအရာပင်လုံမှာကျင်းပခဲ့လို့ကျွန်တော်ပင်လုံဒီကခံလို့ကျွန်တော်ပြောခဲ့ကြတယ်အဲ့တော့အခုကျွန်တော်တို့ပြောနေတာကဒုတိယပင်လုံ20ရာစုပင်လုံလို့ပြောခဲ့တယ်ပင်လုံတွေကျင်းပခဲ့တဲ့ကဲ့သို့ကျွန်တော်သုံးပါတယ်ဘာဖြစ်လို့လဲဆိုတော့သမိုင်းနောက်ခံအကြောင်းအချက်ရှိပါတယ်ကျွန်တော်ရတော့ဆောင်ချက်ရှိပါတယ်အခုလည်းကျွန်တော်တို့အချိန်ကောင်းများစွာတွေ့ဆုံပြီးတော့ဒီကနေ့ချင်းပြည်နယ်မြို့တော်မြစ်ကြီးနားမှာတွေ့ဆုံခဲ့ကြတဲ့ဒီအကြောင်းချင်းများကဆက်ပြီးတွားလို့ရှိရင်ဘယ်နေရာမှာပဲအစည်းအဝေးကိုကျင်းပဖြစ်စေဒါကျွန်တော်တို့အားလုံးပါဝင်တဲ့လူများအားလုံးပါဝင်တဲ့ဒီလာခံကိုဖြစ်မယ်လို့ပြောနေပါတယ်ဒါကြောင့်မလို့ပင်လုံကဲ့သို့တော်လို့ကျွန်တော်သုံးပါတယ်ပါဝင်တဲ့လူများအားလုံးပါဝင်ကျွန်တော်အားလုံးလက်ခံနိုင်တဲ့ဘုဒ္ဓမြတ်များရရှိနိုင်ဖို့ပြောနေပါတယ်ဒီဟာကိုကျွန်တော်ဆက်တောင်းပြီးမှကျွန်တော်ပြပြဖို့ဖြစ်ပါတယ် PIO ဟာနှစ်ပေါင်း53နှစ်ကျွန်တော်လက်နဲ့ကန်ပြီးမှတော်တော်ကြီးအဲ့ဒီကိုကျွန်တော်ကလွတ်ဆောင်ခဲ့ပါတယ်တကယ်တော့ကျွန်တော်အင်အားတွေပေါင်းနေလို့အစင်တင်ဖြစ်နေလို့မခံချင်လို့မဟုတ်ပါဘူးတကယ်တမ်းပြောရလို့ရှိရင်ကျွန်တော်ရဲ့အင်အားကမဟုတ်ပါတော့ဘူးဒါကြောင့်မလို့ဒီလိုအင်အားတောင်းတင်အောင်လုပ်ပြီးမှအများအားစစ်တိုက်နေတယ်တော်တော်ကြီးလုပ်နေတယ်ဆိုတဲ့ဆန္ဒမရှိပါဘူးလူထုကလည်းဒါဖိဖိမှမဟုတ်ပါဘူးဒီကနေ့ကျွန်တော်တို့ပြည်နယ်ကြီးနားကိုလာရောက်တာကဒီလိုစိတ်ဓာတ်မျိုးကိုကျွန်တော်အဲ့ဒီပြအောင်အောင်ကျွန်တော်ရဲ့ရှေ့ဆက်တဲ့လုပ်ငန်းစဉ်များကိုပုဂ္ဂိုလ်နေဆွေးနွေးနေဖို့ဖြစ်ပါတယ်ကျွန်တော်ကိုယ်စလေအဖွဲ့ကိုကျွန်တော်က PIO ကိုယ်စလေအဖွဲ့ကိုကျွန်တော်ကသုံးပါတယ်ကျွန်တော်ကတော့ PIO ဆိုတဲ့အဖွဲ့အစည်းအောက်မှာရှိတဲ့ကျွန်တော်ရဲ့အင်းငယ်တဲ့ဟိုလာကြီးအများစုကိုဖြစ်တဲ့တက်တော့မလို့တပ်ဖက်ကလည်းကျွန်တော်အတိအကျကျွန်တော်ကအရာရှိတွေအများကြီးကျွန်တော်ဖွဲ့စည်းမှာကျွန်တော်တို့ပြည်သူရှိပါဘူးနိုင်ငံတော်အစိုးရကတော့အဆင့်သုံးဆင့်ပဲပြီးမှအရာရှိကြီးများကိုသက်ဆိုင်ရာအဆင့်တွေမှာထားရှိထားတာဖြစ်ပါတယ်ကျွန်တော်တို့ဘက်ကတော့ PIO ဘုံပေါ်ပြည်ရဲ့ကိုစားကျွန်တော်တို့ဖွဲ့ဆိုပြီးတော့ကျွန်တော်ဖွဲ့စည်းထားပါတယ်ဒီလိုဖွဲ့စည်းထားပြီးမှတို့လည်းကိစ္စများကိုကျွန်တော်ကဘုံပေါ်ပြည်ကိုတင်ပြပြီးတော့ကျွန်တော်တင်ပြပြီးခွင့်ပြုမိကျွန်တော်တောင်းပန်ပါတယ်ဒါကြောင့်ဒီတစ်ချိန်အစည်းအဝေးမှာတို့အပ်လို့ရှိရင်ကျွန်တော်လည်းကျွန်တော်ရဲ့ကိစ္စတချို့ကိုဒီဆောင်ရွက်ပေးနိုင်တဲ့လုပ်ငန်းပေါ်ဒီအရာကိုဖွဲ့စည်းဖို့လိုအပ်လို့ရှိရင်ကျွန်တော်ဖွဲ့စည်းသွားမယ်လို့ဒီမှာချက်ရှိပါတယ်ဒါကြောင့်မလို့ဒီလိုကိစ္စမျိုးကကျွန်တော်ဒီကနေ့မနက်ဖြန်ဘက်က
အစီအမံပေါ်မှာလိုအပ်လို့ကျွန်တော်တို့ဖွဲ့စည်းပြီးတော့အများအားဆက်ပြီးဆက်ဆက်နေအရှိဆက်သွားလို့စဉ်းစားရှိတယ်ပြောကြရင်အားလုံးကိုလုပ်ပြဆက်တာရင်းနဲ့ဒီလိုကျွန်တော်ရဲ့ဆန္ဒပေါ်ထားတယ်ပို့ထုတ်လို့ရတယ်အားလုံးကို也拿这个对对，他这个那个我也是这么。首先他有个地方先把这些的能够及时的看到他们的他以他们会议慢慢的帮他这么干。Because interrupting is impossible. Exactly. And then I lose track right there. It's like, I'm just... So, we are meeting here, wow. These are all, it's an area about equipment. You know, in the California, also, the room where my observation failed by it. They tell the observation, that's it. And 어떤 미나에 산다 내고 세마에 그래도 한국에 시바 들어오려고 그러다 말에 나래고 이끌가로 끌림이 나쁘시대 한국에 시행이 말해서 거만해 그래서 뭐 유사들에 들어 시기지 말해 자 제가로 주로에 세를 담아 이만 말해 그거가 자유가 주님과 진짜 그냥 우리 저도 국민군만 떠들고 그래 그러다가 그냥 저거는 내가 가는 시만 저거 진짜 준비되는 거래 이제 시구이 아빠가 저렇게 보고 이 맞아야 되는데 이 시구이 보면 어머니 나가 그냥 조사 보면 이 시구이의 당시 이곳에 있는 사람 성질이고 과거에 이제 저런 거를 지금 저런 시구이 시구이 맞으로 성찰하는 그 성찰 누가 제일 성공하고 세팅하고 생각하시고요. 예고에 보다 내가로 그런 기사 중에 수요일 이런 기사하고 수요 이만세 미안 이렇게 가장의 저런 시리 시비만 저가 팔팔이 저런 기사가 되는 가장으로 가까이 사냐 기사나 우선과 이절로 수리거리 마 수리기 같은데 그때 니가 이제 사냐 기사 사실 성격 위에 공사 민족이 저가 마음이 기마 수리가 저런 거가래 이스칸도의 기사고 저거 이제 여기로 팀장에 내가 수야가 아닌데 기사장이 저로 자기 피시저 수리는 기사가 저로 했으니까 요즘은 소위 대단한 분이하고 그런 자인데 저도 우리 수능을 먼저도 모두 기사들한테 가이만에 가져서 이야기를 시절로 마음에 소리고 있으니 저도 기분인데 뒤로 나오지 저도 그 자기 실거를 맞아내는 혼자이라 성에 소재적이냐 가이만에 뒤냐고 내는 소리가 굉장히 소리가 이제 저를 저게 강심이고 우리 아까운 때 저런 거가 좀 보고 입장에 가장으로 저런 데 니가 이제 아니 저로 이 사례 부르사마 제가 시과에 니가 같이 있다면 기사 저가 저로의 민족의 수요나 민국에 내가 수요가 저로 그래도 계시잖아요. 그걸 실제는 해볼 실제는 수요 많이하고 저로 인기지로 가대 이게 우리 내가 저로 저는 남자하고 무심을 따면서 굉장히 많아요. 그 또 신한 이야기, 이가 되는 이야기가 대신
များတယ်ပေါ့တဲ့သူတို့လည်းဒီကိစ္စတွေတော့ကျွန်တော်တာပိုင်းနဲ့ကိစ္စတွေအားကျွန်တော်ဒီပြပြီးကျွန်တော်ကလည်းတော့ဒီနေ့ဆုံးရဖို့ဖြစ်ရှိပါတယ်ကျွန်တော်တို့အခုဒီကနေ့တာများကိစ္စကျွန်တော်ပြောတဲ့အခါမှာကျွန်တော်ကဒီအဲဒီကိုဘာလို့လို့ကောင်းစေတဲ့ဒီလိုပြောပေးတယ်လိုအပ်တဲ့နေရာမှာတော့ကျွန်တော်ကဒီဟာကိုကျွန်တော်ရှိနေစီသူတို့လည်းပဲတချို့လိုအပ်တဲ့နေရာမှာတက်လာဖြစ်နိုင်တဲ့နေရာမှာရှိတဲ့တာများကိုကျွန်တော်ကဘယ်လိုရှိတာလဲဆိုတဲ့ပုံနဲ့ဒီကဖြစ်ရှိကျွန်တော်လည်းအားလုံးကျွန်တော်တို့ကိုယူရမှာကျွန်တော်ဒီကဆောင်းစီရုပ်လေးကျွန်တော်ကတွေ့လို့ရှိရင်ကျွန်တော်ကကျွန်တော်ဘက်ကလည်းအခုဒီထားတဲ့လူများကိုကျွန်တော်အမှတ်ပဲဒီနိုင်ငံတော်ဆွေးနွေးဘက်ကလည်းကျွန်တော်အမှတ်ပဲမြို့မိမြို့ကများတဲ့ဒီဟာကိုဒီဒေသရဲ့အခြေအနေမျိုးကိုရှိပြီးတော့တကယ်အခြေအနေမှာလက်တော့တဲ့ရကိုကျွန်တော်တို့ပြောပြီးတော့ဘာလို့ဖြစ်ချင်လဲကျွန်တော်တို့ဘယ်လိုလုပ်ပါနိုင်ငံတော်ဆွေးနွေးကတော့ဒီလိုလုပ်ပြီးတင်ပါတယ်ဆိုတော့ပုံစံမျိုးနဲ့ဘာနဲ့စီဆိုရင်ကျွန်တော်ကဒီနေ့ကျွန်တော်ပုံမှန်ဒီရှင်းမယ်ကျွန်တော်ကလည်းကိုယ့်ရဲ့တက်တက်ကိုအတင်းကြီးပြောနေတယ်လို့ဖြစ်အောင်ဆောင်ချခြင်းပါတယ်ဒါကတော့ဒီနေ့ဆွေးနွေးပွဲမှာကျွန်တော်အခုချက်ချင်းကျွန်တော်ဆွေးနွေးနိုင်တာမှဒီကိစ္စကိုဆွေးနွေးခြင်းနဲ့ဆိုတဲ့အပိုင်းကိုကျွန်တော်ပြောပါတယ်အဲဒါကျွန်တော်ကကြားလို့ရှိရင်ကျွန်တော်လောလောဆယ်ကျွန်တော်ရဲ့တာကိစ္စဒီထားပြီးပုံများကိုကျွန်တော်ပြပါမယ်ဒါကိုချုပ်ကြီးတို့အနေနဲ့လည်းတော့ကိုချုပ်တို့ဘက်ကဒီပုံများနဲ့ပြန်ပြီးတိုင်းပြီးတော့ကျွန်တော်ဒီတာကပြီးဆွေးနွေးပေးစီချင်ပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ကခုနနိုင်ငံကြီးရသွားမယ်ဒီ process မှာကျွန်တော်နောက်ဆက်မဖြစ်အောင်ကျွန်တော်ဝိုင်းပြီးဒီတော့မှာဖြစ်တယ်ဆိုတော့ဒီကောင်ကျွန်တော်ပြောပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီဆွေးနွေးဖို့စဉ်းစားတဲ့ကောင်စဉ်ကကျွန်တော်ရင်တင်ပြထားပြီးသားဖြစ်တဲ့တိုင်းပဲနိုင်ငံရေးဆွေးနွေးပွဲကိုဘယ်လိုပုံစံသွားမလဲဆိုတဲ့ advice ဖြစ်နေလို့ရှိရင်ကျွန်တော်ဒီလိုပါတယ်ဒီလိုမဟုတ်ဘဲနဲ့တော်စင်မှာအချိန်မတန်သေးဘူးဆိုလို့ရှိရင်ကျွန်တော်ကိုကြိုတင်ပြီးအကြောင်းကြားဖို့ဒီပြီးဖို့ကျွန်တော်ဒီပြတယ်ကျွန်တော်ဘက်ကစဉ်းစားထားတဲ့ချက်ကတော့ political dialogue ကိုသွားရမယ်ဆိုတဲ့သဘောထားတာလည်းတော့ရှိရတယ်ဒီလိုပြောတယ်ကျွန်တော်တို့ဘက်ကလည်းတောင်းရှိတယ်အဲ့တော့ဒီသဘောထားကတော့တစ်ချက်မှဒီပြီးတော့ကျွန်တော်ဒီလိုပဲပြောတယ်ဘာသာဘူးကျွန်တော်ပြောတယ်လို့ပဲမဖြစ်အောင်လုပ်မယ်ဆိုတဲ့အပိုင်းကတော့ပို့ပြီးကျွန်တော်အားရရကောင်းတဲ့ချက်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့မနေ့ကလည်းဒီ observer အနေနဲ့တရားဝင်တဲ့ကျွန်တော်မဟာမိတ်များကိုလည်းကျွန်တော်ဒီကိစ္စကိုသိရကျွန်တော်ဒီကဆွေးနွေးပါတယ်ကျွန်တော်တို့ကဒီစီဝေးမှာနိုင်ငံတော်အစိုးရကနေပြီးတော့နိုင်ငံရေးဆွေးနွေးပွဲလုပ်ပြီးပြီဆိုတော့ဒီခုကျွန်တော်ခိုင်တယ်မှာလို့ရှိတယ်နိုင်ငံတော်အစိုးရကိုတောင်းတာပဲကိစ္စဖြစ်ပါတယ်ကျွန်တော်ကဒီလိုကျွန်တော်ဒီကတောင်းဆိုရဲဆိုတာကအစိုးရဖြစ်နေလို့ကျွန်တော်တောင်းဆိုရတာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီကဆွေးနွေးလို့ပဲအားလုံးသင်္ကာမိတာဖြစ်တဲ့စီဝေးကိုကျွန်တော်ကလည်းသိကြပါအဲ့တော့ကျွန်တော်ဒီလူပြရတဲ့စီဝေးပေါ်မှာနောက်ဆုံးလို့ရတဲ့စီဝေးပေါ်မှာကျွန်တော်ရဲ့ကျွန်တော်ရဲ့ဒီမှာချက်တာဆိုတော့ဆွေးနွေးဖို့တယ်ဒါကြောင့်ဒီလိုမျိုးဖြစ်အောင်နိုင်ငံတော်အစိုးရအနေနဲ့အခြေအနေကိုအကြည့်နေစီပါတယ်ဘယ်လိုအခြေအနေမျိုးလေးကိုပြောလို့ရှိရင်အများကြီးရှိမှာတို့တော်လည်းပဲကျွန်တော်တို့ပုံမှန်ကျွန်တော်ဒီကတော့တိုက်ပွဲများကိုလောက်ပါအောင်ရှိတယ်အန်တီယာပါမယ်ဒါကကျွန်တော်ကလည်းလောရဖြစ်စီတဲ့ကျွန်တော်ဆွေးနွေးပါမယ်နိုင်ငံတော်ဆွေးနွေးကြတယ်ဒါကိုဖြစ်စီချင်ပါတယ်ဒီအချက်တွေကတော့ကျွန်တော်ရဲ့ဘုရားပုဂ္ဂိုလ်များအချင်းချင်းတော်အောင်ဒီကျွန်တော်လူမျိုးပါအမြင်ကျဲတဲ့ကောင်းဆောင်များနဲ့ကျွန်တော်ဒီဆွေးနွေးတဲ့စီစဉ်ချင်ပါတယ်နောက်ပြီးကျွန်တော်အခြားသောလည်းလည်းဘယ်ကညာလူများနဲ့ကျွန်တော်ဒီဆွေးနွေးမှုလုပ်ချင်ပါတယ်အခုကျွန်တော်ကြီးကိုလည်းဒီပုံများတော့ဒီဆွေးနွေးရတဲ့တွေ့တဲ့ရှိလို့ကျွန်တော်တို့ဒီနဲ့ကိစ္စရှိပါတယ်ဥပမာဒီ framework ကိုစတာတော့ကျွန်တော်ဒီနိုင်တာရှိတယ်ဘယ်ချင်းဆိုင်ဒီချာဆွေးနွေးနေတာရှိပြီးတော့ဒီလိုဆက်တယ်မှာကျွန်တော်ကိုယ်လည်းဒီလိုပါရှိပါတယ်အဲ့တော့ဒီလိုအားမျိုးကိုကျွန်တော်ကဘုံဘုံရေးဆွေးနွေးနိုင်ကိုဆိုရှင်ကျွန်တော်တို့ရှိနေနိုင်ငံတော်သူရကဒီမှာရှိနေအန်တီပီစီကျွန်တော်လည်းဘုံဘာရေးအားစသည်ဖြင့်ဒီလိုတော့ဆိုဒီကျွန်တော်ရဲ့စီ
ရှိဒါကြောင့်မို့လို့ကျွန်တော်လည်းဆိုတဲ့ကျွန်တော်ရဲ့ကျွန်တော်ရှိတဲ့ကျွန်တော်ဆောင်တဲ့တွေ့ဆုံပြီးတော့အပြင်များကိုသူဒီလိုက်ထားမယ်ဆိုတော့ကျွန်တော်ဆက်ပြီးတော့ရှိရတာကျွန်တော်ဒီမှာဖြစ်ဖြစ်ဒီမှာနေနေနေဆိုတာဒီမှာဒါကြောင့်မို့လို့ခုနကဒီအနေနဲ့ကျွန်တော်ဒီရဲ့တာကိချင်းမှာအလုံးစုံဒီခကြဆိုင်ကြီးငါ့ကိုဆွေးတော့ပြီးဆိုတဲ့ဘိုင်းကိုကျွန်တော်ကဒီကေဒီဘိုင်းကိုကျွန်တော်ကပုံပြီးတော့ဒီတဲ့ပြတဲ့ကျွန်တော်အားလုံးပါနေတဲ့ဒီချင်းချင်းဆောင်ရွက်ပြီးတာကျွန်တော်တို့ဖြစ်နေလို့ရှိရင်ချုပ်ပြတဲ့ဘိုင်းမှာကျွန်တော်တို့ဒီကျွန်တော်တို့ဒီအိမ်ကိုပါပြီးဒီစတဲ့ကျွန်တော်တိုင်းကဒီနေ့ကပြန်လာတော့ဆောင်များဒီများအနေနဲ့ကျွန်တော်ဒီများကိုဒီပြပြီးပါဝင်ပြီးဒီကိုကျွန်တော်ကလည်းတော့ပဲဒါဒီနေ့ကတော့ဆိုရှိပါတယ်ဟိုအစီအစဉ်အားလုံးဟိုဆွေးပြတဲ့အချိန်မှာကျွန်တော်တို့ကဒီချိုးချက်တဲ့ပုံမှာအနေပွားနေတာလို့ရှိပဲနဲ့သူတင်ပြီးတော့ကျွန်တော်ဒီနေ့ညနေအားလုံးနဲ့ခံတဲ့ဒီအား